YouTube application ကနေကိုယ့်ရဲ့အိမ်လိပ်စာပြောင်းနေမသိသေးတဲ့လူတွေအတွက်တင်ပေးလိုက်ပါတယ်နော်ဒီပုံမှာပြထားတဲ့အတိုင်းမီနူးလေးကိုနှိပ်ပြီးရင် usual hand code လေးကိုနှိပ်ပြီးတော့စာတိုက်နံပါတ်ကနေကိုပြောင်းမဲ့လိပ်စာကိုထည့်ပေးရပါမယ်ဒါကတော့နမူနာထည့်ပြပေးတာပေါ့နော်ကိုကတော့ကိုပြောင်းမဲ့လိပ်စာကိုထည့်ရပါမယ်ဒါမသိသေးတဲ့လူတွေအတွက်ပါနော်တီးပြီးသားလူတွေကတော့ကြုံသွားလို့ရပါတယ်ကိုကမအားလို့ပဲဖြစ်ဖြစ်စာတိုက်ကိုကိုယ်တိုင်မသွားနိုင်လို့ပဲဖြစ်ဖြစ် application ကနေပြီးတော့လိပ်စာပြောင်းလို့ရပါတယ်ဒါလေးကအရန်ကိုအဆင်ပြေပြီးတော့လွယ်ကူတဲ့နည်းလမ်းလေးပေါ့နော်အရင်ဆုံးစာတိုက်နံပါတ်ထည့်ပြီးရင်လမ်းနံပါတ်ပြီးရင်ကိုနေတဲ့အိမ်ရဲ့နာမည်အခန်းနံပါတ်တွေတခြားမှတ်နေဖို့လိုပါတယ်တခြားလေးပြန်စစ်ပေါ့နော်မမအောင်လို့ပြီးလို့ရှိရင်တော့ဇဂီရဲဆိုတာလေးကိုနှိပ်ပြီးရင်လိပ်စာမှတ်မမှတ်စစ်ပြီးတော့အပရီကိုခီတိုးဆိုတာလေးကိုနှိပ်ပေးရပါမယ်အဲ့ဒါလေးနှိပ်ပြီးသွားလို့ရှိရင်ကို application လုပ်ထားတော့က password 6 လုံးကိုထည့်ပေးရပါမယ်ဒီပြထားတဲ့နေရာလေးမှာထည့်ပေးရမှာပေါ့နော်ထည့်ပေးလို့ရှိရင်လိပ်စာပြောင်းပြီးသွားပါပြီလိပ်စာမှမမှန်လေးပြန်စစ်ဖို့လိုပါတယ်မှားသွားရင်တော့ပြန်ထည့်လို့ရပါတယ်အားလုံးပဲအဆင်ပြေကြပါစေနော်ကျေးဇူးများတင်ပါတယ်